ရေဝနာမင်္ဂလာပါခင်ဗျ ဟုတ်မင်္ဂလာပါ ဒီနေ့တက်ရောက်လာတဲ့ပွဲလေးအကြောင်းတစ်ချက်လောက်ပြောပြပေးပါဦးခင်ဗျ ဒီနေ့က Venus Max collagen ပေါ့နော် fashion ပွဲနဲ့ကျွန်တော်ဖိတ်လို့ကျွန်တော်အသားလေးများဖြူမလားဆိုပြီးတော့လာတက်တာပါ ဟုတ်ကဲ့ကိုရေဝနာကျွန်တော်တို့က Candy Fashion Media ဆိုတော့ဒီနေ့ကိုရဲ့ fashion နဲ့ lifestyle ဦးစားပေးမေးချင်ပါတယ်ခင်ဗျ ဟုတ်ကဲ့မေးလို့ရပါတယ် ဟုတ်ဒီနေ့အကိုဝတ်လာတဲ့ fashion အကြောင်းလေးကိုရှင်းပြပေးပါဦးခင်ဗျ ဒီနေ့ကကျွန်တော်ကအပေါ်အောက်လေး1 set ပေါ့နော်လေး1 set ဝယ်လာ ဟုတ်ကဲ့အကိုအနေနဲ့ဆွဆွဲမြဲမြဲဝတ်တဲ့ brand လေးတစ်ခုဆိုရင်ရော ကျွန်တော်အနေနဲ့စမ်းမြဲမြဲဝတ်တဲ့ brand ဆိုတော့လီးပဲပေါ့ဗျာ ဂျမ်မောင်မီဆိုရင်ဘာ brand လေးဖြစ်မလဲခင်ဗျ ဂျင်မောင်းဆိုရင်တော့လီးဖြစ်မှရမှာပါဟုတ်လီးဖြစ်မှရမှာပါ ညာ လီးဖြစ်မှရမှာပါ ဟုတ်ကဲ့ဒီ brand လေးကိုရွေးချယ်ဖြစ်တဲ့အကြောင်းလေးရောတစ်ချက်လောက်ပြောပြပေးပါဦးခင်ဗျ ဒီ brand လေးကိုရွေးချယ်ရပြတဲ့အကြောင်းရင်းက